ဒီလိုပွဲမျိုးမကြည့်ရင်မပြောရင်တခြားဘယ်ပွဲမှစိတ်ဝင်စားစရာရှိမှာမဟုတ်တော့ဘူးဗျာဒီညကျွန်တော်တို့မန်စီးတီးနဲ့ရီယယ်မက်ဒရစ်ချန်ပီယံလိ16ဆင်းရှုံးထွက်ပွဲစဉ်ဒုပထမကြော်ရှိပါတယ်ခင်ဗျာပွဲလေးတော့တော်တော်လေးကိုအကျိတ်နဲ့ဖြစ်ပါတယ်ရီယယ်မှာလည်းဒိုင်ယာရကစားသမားအရန်လေးများနေပါတယ်မန်စီးတီးမှာလည်းတင်ငိမ်မှုအဲ့လောက်ထိမရှိပါဘူးရုံးကနေရတယ်သူတို့နိုင်ပွဲယူတာတော့ကောင်းလို့ခြေစွမ်းကောင်းလို့နိုင်တယ်မျိုးမဟုတ်ဘူးကန်ကောင်းလို့နိုင်တာမျိုးလဲဖြစ်နေတယ်ဗျာရီယယ်ဒီလိုပါပဲဒါပေမဲ့အခုချန်ပီယံလိမှာသူတို့နှစ်တင်းတင်ရကန်ကြမယ်ဒါကျွန်တော်တို့ဥနောက်တော်တော်လေးခေါင်းခဲဆရာဖြစ်စီတယ်ဗျာဘာဖြစ်လို့လဲဆိုတော့ခမရခဲ့တယ်တစ်ဖက်ကဥရောပဖြစ်ပြီးဒီဖက်ကမတ်စတီဆိုတော့ဒါဘယ်လိုပြောရတော့ပြောစရာလည်းမရှိတော့အကျိတ်နဲ့ဖြစ်နေပါတယ်တော်လေးအဆင်ပြေတယ်ဒီလိုပွဲမျိုးမကြည့်ရရင်စိတ်မဝင်ဆိုင်အကောင်ဘလုံးပွဲကြည့်နေတယ်တော့ဒီလိုပွဲမျိုးอ่ะတော်တော်လေးကြုံခဲဗျာပွဲလည်းတော်တော်လေးကောင်းပါပဲဒါကျွန်တော်တို့ဒီညပဲတင်းအားပေးကြမလဲ